Sado ya sado ya de jama chingu chikai de suin wunyi ye ya gule chikai ma be pip bare kukuku chok di chin shiba kukuku machong di nai bu soye song shong do du di pip ma be sik kana go chok di chinga wunyi ye ya jama chine daiyan sato mushi de sura go popya ta bare yakle santilai ba tkerin sado do du ya sway doa jare a yako sabi ma sabo yan drip ma yong tran nai do a chine ma pip bare gange te ni ဒီမှာစစ်စစ်မမှာပြောပြောရှင်ရှင်နေဖို့ရန်အတွက်သူစန္ဒရှိပါတယ်ကြတဲ့ကျန်ခင်ဆက်လက်ငယ်ခုနှစ်မှာဖရာသခင်ကိုကြောင်းရွံ့ရွံ့ချီးမွမ်းကြလို့တရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကင်မြေကြီးတမုတ်တရားနဲ့ဆန်းရည်တွင်တို့ကိုဖန်ဆင်းတော်မူသောရှင်ကိုကိုးကွယ်ကြလို့ဟုကြီးတော်အသံနဲ့ပြောဆိုရွေးကောင်းကင်အလယ်၌ပြန်ဝဲလဲရှိသည်ကိုငါမြင်၏တတ္တမှာဖရာသခင်ကိုဘယ်လိုမျိုးချီးမ
ါတယ်ဖယားသခင်နဲ့ထာဝရအသက်ရှင်ဖို့ရင်အတွက်ခန္ဓာကိုယ်ယေရှုခြင်းကအလိုမှပဲအရေးကြီးသောအရာပဲဖြစ်ပါတယ်